ားလုံးပဲမင်္ဂလာပါခင်ဗျာ။ Barbie Store Movie Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဆိုတော့ဒီနေ့ recap လုပ်ပေးသွားမယ့် movie လေးကတော့ Manji the Mountain Man ဆိုတဲ့2015ခုနှစ်ထွက်အိန္ဒိယရုပ်ရှင်ဇာတ်ကားကောင်းလေးတစ်ခါပဲဖြစ်ပါတယ်။ဆိုတော့နောက်ထပ်ဇာတ်ကားကောင်းလေးတွေကိုအဆက်မပြတ်တင်ဆက်ပေးနိုင်မှုအတွက်ခွန်အားဖြစ်စေဖို့ကျွန်တော် Channel လေးကို Like and Subscribe လေးနှိပ်ပေးကြပါအောင်ခင်ဗျာ။1960ခုနှစ်လောက်ကိုဇက်အိမ်တည်ထားပြီးဇလန်းဆာမှာအိန္ဒိယနိုင်ငံ Vihar ဒေသကဂီလောရွာမှာနေထိုင်တဲ့ Manji တယောက်သွေးလိမ့်လိမ့်ပင်နေတဲ့အင်ဂျီကိုဝစ်ထားပြီးတောင်ပေါ်ကနေကြောက်ခဲရီနဲ့တဏျာကိုပြစ်ပေါက်ရင်ပါဇက်ကလည်းဆဲဆုံနေတာကိုပြထားပါတယ်။သူပြစ်လိုက်တဲ့ကြောက်တုံးတုံးကတော့တခြားကြောက်တုံးနဲ့ပုတ်မိပြီးမီးထွက်လာကတောင်ကုန်မီးရှို့သူလိုဖြစ်သွားပေမဲ့တောင်ရဲ့ပုံစံကိုတော့မပြတ်စေခဲ့ပါဘူး။ဂီလောရွာရဲ့အကြောင်းကိုဆက်ရရင်ရွာလေးဟာမြေဆူလာအားနေပြီးတော့ဘေးဘက်ဝန်းကျင်ဟာလည်းတောင်တွေကာယံထားတာကြောင့်လမ်းမှန်ဆက်သွယ်ရေးလည်းခတ်ပါသေးတယ်။ဝါစီကန်ကြီးမြို့ကိုရောက်ဖို့တော့မှတော်တော်သွားရပါတယ်။ဒါတော့မှအဲ့ဒီမြို့ကဂီလောနဲ့အနီးဆုံးကမြို့တော့တောင်တန်းတွေကကီလိုမီတာ50လောက်ပိတ်ထားတာဖြစ်တဲ့အတွက်သူတို့ဘလို့မှလမ်းပန်းဆက်သွယ်ရေးအဆင်မပြေရတာလည်းဖြစ်ပါလေ။တောင်ပေါ်ကမန်ဂျီအကြောင်းကိုပြန်ဆက်ရရင်ဖြင့်မန်ဂျီဟာခုနကတောင်ပေါ်မှာဆဲဆိုပြီးတော့သူ့မဟုတ်တယ်လို့ရွာတွေကိုပြန်လျှောက်လာခဲ့ပါလေ။တရွာလုံးကလူတွေဟာသူ့ကိုအယူလို့ခေါ်နေကြပေမဲ့မန်ဂျီကလုံးဝဂိမ်းမဆိုင်ခဲ့ပါဘူး။သူ့ကိုသူစိန်ခေါ်ထားတဲ့တောင်ကြီးတစ်ခုလုံးကိုဖြိုပြစ်မယ်ဆိုတဲ့စိတ်ကိုအဆုံးအထိမွေးထားတော့ပါပဲ။ဘာလို့ဒီလိုစိတ်ဖြစ်လာရတာလဲဆိုတာကတော့သူ့ရဲ့အတိတ်ဘဝကိုတွားကြည့်မှပဲသိရပါလိမ့်မယ်။ရုပ်ရှင်ဟာမန်ဂျီရဲ့အတိတ်ကိုပြနေပြီးတော့မန်ဂျီဟာမူဆာဟာမိသားစုရဲ့တားဖြစ်ကြောင်းကိုလည်းပြနေပါတယ်။မန်ဂျီတို့မိသားစုဟာအိန္ဒိယနိုင်ငံရဲ့စံတတ်မှတ်ချက်အရအောက်ဆုံးအလွှာကဖြစ်ပြီးအသိပညာလည်းတိတ်မတိုးတက်တဲ့အလွှာလိုလည်းပြောလို့ရပါတယ်။သူ့ရဲ့အသက်မပြည့်ခင်မှာမန်ဂျီဟာဖာဂန်ရာဒေးဗီဆိုတဲ့ကလေးမလေးတုံးနဲ့ရိုးရာဒလိယလက်ထပ်ခဲ့ရပါတယ်။မန်ဂျီအဖေကတော့မူကီရာဆိုတဲ့အထက်တန်းလွာလူကြီးစီမှာအလုပ်လုပ်ခဲ့ရပြီးမူဂီရာဟာမန်ဂျီအဖေလိုလူမျိုးတွေကိုသူနဲ့မတူသလိုမတန်သလိုဆက်ဆံတဲ့အပြင်ကျုံလုံးတောင်တုံးပါသေးတယ်။အိန္ဒိယနိုင်ငံရဲ့လူတန်းစားခွဲခြားရေးပြဿနာတွေကဒါကလည်းတမျိုးပေါ့လေ။မူဂီရာစီမှာပတ်စံချီးထားမိတဲ့မန်ဂျီအဖေဟာအတိုးများလုံးတာကြောင့်ပြန်မဆက်နိုင်ဖြစ်နေတဲ့အချိန်မူဂီရာဟာသူ့ရဲ့တမူထူးခြားတဲ့နှိပ်စက်နီးလိုနာမည်ပေးထားတဲ့ခြေသေးတွေတဲကိုတန်ချောင်းပူစိုက်တာကိုတုံးပြီးတော့နှိပ်စက်ပါတော့တယ်။မန်ဂျီအဖေက6ဖက်တောင်းပန်ရာမှာတော့မူဂီရာဟာသူ့သားကိုခေါ်ပြီးမန်ဂျီအဖေကိုရိုက်ခိုင်းခဲ့ပါတယ်။အကြိုက်ခံရပြီးတော့လေအေးစေးမနေရပဲမန်ကြီးကိုပါသူတို့စီမှာအစီကံဖြစ်လာလို့စီဖို့ပြောခဲ့ပါသေးတယ်။မူဂီရာစကားတွေကိုမလွဲသာပဲလက်ခံလိုက်ရတဲ့မန်ကြီးအဖေဟာမန်ကြီးကိုမူဂီရာစီမှာအလုပ်လုပ်ဖို့အတင်းဖီအားပေးပြီးခေါ်ဆောင်လာခဲ့ပါတယ်။လွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်ပဲနေခြင်းနဲ့မန်ကြီးကတော့သူ့အဖေကိုကြိုက်ပြီးမိသားစုနဲ့အဝေးဆုံးနေရာကိုထွက်ပြေးသွားပါတော့တယ်။မန်ကြီးဟာဒါမန်ဆိုတဲ့မြို့တစ်မြို့မှာမိုင်းဝင်တူးရင်နဲ့ခုနှစ်နှစ်တိတိအသက်ဆက်ခဲ့ပါတယ်။ခုနှစ်နှစ်ကြာမှတော့ဝေကောင်းစားလာရီနဲ့မန်ကြီးဟာသူအရင်နေခဲ့တဲ့ရွာကိုပြန်လာခဲ့ပါလေ။ရွာမရောက်ခင်ဂျာကရွာငယ်တစ်ခုကိုမန်ဂျီရောက်ချင်းမှာပဲအယုတ်ရောက်နေတဲ့မိမလာလေးတအုပ်ကိုမန်ဂျီဟာတရီထားမိသွားခဲ့ပါလေ။သူတို့နှစ်ယောက်အကြည့်ချင်းစုံနေချိန်မှာပဲရွာတဲကအောက်တန်းလွာတွေဟာအဆုလိုက်ပြုံလိုက်လမ်းပေါ်ထွက်လာပြီးကကြပါတော့တယ်။အကြောင်းကတော့အိန္ဒိယနိုင်ငံရဲ့ဥပဒေကနေလူတန်းစားခွဲခြားခြင်းကိုတရားဝင်ရပ်ဆိုင်းလိုက်လို့ပါပဲ။အခုဆိုအောက်တန်းလွာတွေဟာဖျားတွေကိုတွာလာနိုင်ပြီးတော့ဖူးမြော်ကွင်းရပြီးမှပျော်နေရပြီမလဲ။အထက်တန်းလွာတွေကတော့ဖះမှာဒုတ်တွေနဲ့စောင့်နေခဲ့ပါလေ။မန်ဂျီဟာပျော်လွန်ပြီးတော့သူကင်ထားတဲ့ဆက်လက်ကိုမိဘတွေရှိတဲ့စီပစ်ပေါက်လိုက်မိတာကြောင့်မိဘဆိုင်ထဲမှာမိဘတွေဟာထပေါက်ကုန်ပါတော့တယ်။ဖះမှာလည်းအောက်တန်းလွာတွေနဲ့အထက်တန်းလွာတို့ဟာရန်ဖြစ်နေကြပါပြီ။အဲ့ဒီအချိန်နေနဲ့လူတွေရုံးရင်းဆန်ခတ်ဖြစ်နေခြင်းကိုအခွင့်ကောင်းယူပြီးတော့မိဘကိစ္စကိုသူမလုပ်တယ်လို့ပဲလောက်ကရွာထဲကနေထွက်ပြေးသွားပါတော့တယ်။မန်ဂျီဟာကားကြီးကိုရောက်နောက်ကိုလှည့်ကြည့်ချိန်မှာတော့သူခုနကတွေ့ခဲ့တဲ့အယုတ်တယ်မာလေးကလည်းမျိုးတွေကပြေးထွက်လာတာကြောင့်ကောင်မလေးကိုပါကဲပြီးသူပါကားပေါ်တက်ရင်းနဲ့ဂီလောရွာကိုခရီးဆက်ခဲ့ပါလေ။ရွာရောက်မှာတော့ရွာဝါမှာထိုင်နေတဲ့မူဂီရာနဲ့ချက်ချင်းလန်ငင်ပတ်ပင်းတိုးပါတော့တယ်။မူဂီရာဝေကောင်းစားလာနဲ့မန်ကြီးကိုမြို့သားထင်ပြီးတော့ကောင်းကောင်းမွန်မွန်ပြောနေချိန်မှာမန်ကြီးဟာသူကမန်ကြီးလေးလို့ပြောလာတော့ရာရာဆဆအထက်တန်းလွာတွေကိုဖက်လားပုတ်လားလောက်ရလားဆိုပြီးမန်ကြီးကိုမူဂီရာသူ့သားရာဘီနဲ့အဖွဲကအုပ်စုလိုက်ရိုက်လိုက်ပါတော့တယ်။ဒီလိုနဲ့မန်ကြီးဟာအရိုက်ခံလိုက်ရပြီးတော့ရွာထဲကိုအင်းကြီးအပြဲရီနဲ့ဝင်သွားခဲ့ရပါတယ်။ကျွာရရောက်တာနဲ့သူ့အဖေနဲ့သူ့တငယ်ချင်းတွေကိုတွားတွေ့ပါတော့လေအဖေစီကိုရောက်တော့မန်ကြီးရဲ့အမေဟာလွန်ခဲ့တဲ့နှစ်တွေတုန်းကဆုံးသွားတယ်ဆိုတာသိလိုက်ရပါပဲမန်ကြီးတို့ထူးပြီးတော့ဝမ်းနည်းစရာတော့မဖြစ်စေခဲ့ပါဘူးစိတ်တော့မကောင်းဖြစ်ပေမဲ့ပေါ့လေမန်ကြီးတငယ်ချင်းတွေဟာမန်ကြီးငငယ်ကလက်ထပ်ခဲ့တဲ့ဖာဂန်ရာကိုတွားတွေ့ဖို့ပြောတာကြောင့်နောက်တနေ့မနက်မှာပဲမန်ကြီးတို့တားဖဟာဖာဂန်ရာစီကိုတွားခဲ့ပါတယ်ဖာဂန်ရာအဖေကတော့မန်ကြီးလိုမျိုးမကောင်းတဲ့အိမ်ပြေးလက်ထဲကိုသူ့သမီးကိုထည့်ပေးမှာမဟုတ်ကြောင်းကိုဒေါသတကြီးပြောလာပါတော့လေအခုဆိုဖာဂန်ရာကိုလက်ထပ်ချင်နေတဲ့မြို့ကတထေးတယောက်ရှိနေကြောင်းပါထည့်ပြောလိုက်တာကြောင့်မန်ကြီးရဲ့အဖေကဒေါသထွက်သွားပြီးတော့ဖာဂန်ရာအဖေနဲ့စကားများခဲ့ကြပါလေ
မန်ဂျီကတော့ဖာကနာကိုရုတ်တရက်တွေ့သွားခဲ့တာကြောင့်သူ့နားသွားလိုက်ချိန်မှာပဲသူတွေ့ခဲ့တဲ့ရုတ်တဲ့ကောင်မလေးဆိုတာကိုသိသွားပါတော့တယ်။မန်ဂျီနဲ့ဖာကနာအချင်းချင်းအကြည့်ဆိုင်နေကြတော့ဖာကနာရဲ့အဖေဟာလူတွေကိုခေါ်ပြီးတော့မန်ဂျီတို့တားဖောက်ကိုမောင်းထုတ်ခဲ့ပါတယ်။အဲ့ဒီချိန်မှာပဲမန်ဂျီဟာဖာကနာကိုဘာကိစ္စပဲဖြစ်ဖြစ်သူ့ကိုရအောင်လာခေါ်မယ်ဆိုပြီးဆုံးဖြတ်ခဲ့လိုက်ပါတော့တယ်။မန်ဂျီဟာလည်းဖာကနာကိုတော်ကီတွေပြစ်ကြွေးကစားခွင့်နဲ့ခေါ်သွားနဲ့သူတို့နှစ်ယောက်တည်းကဘာလေးဟာတာယာနေခဲ့ပါတယ်။မန်ဂျီယာသူပတ်စံတွေအများကြီးရှာပြီးတော့ဖာကန်ရာကိုတင်းတင်းတဲတဲထားနိုင်ကြောင်းသူ့အဖေကိုတတ်သိပြမယ်ဆိုပြီးတော့အထိဖာကန်ရာကိုဂရုပေးလိုက်ပါတယ်။မန်ဂျီချင်းနေအခုဆိုရင်ဖာကန်ရာအတွက်ခြေချင်းလေးတစ်ခုဝယ်ပေးဖို့တောင်ပတ်စံမတတ်နိုင်ခဲ့ပါဘူး။ဒါမှလည်းဖာကန်ရာဟာမန်ဂျီပေးသည်များနဲ့ဝမ်းတာနေခဲ့ပါတယ်။ချစ်သူဘာပေးပေးကြိုက်တယ်ဆိုပြီးတော့ပေါ်လီ။မန်ဂျီယာညာဘက်ရီမှာဆိုရင်မူကီရာရဲ့အုပ်စက်ရုံမှာအလုပ်လုပ်ရတာဖြစ်ပါတယ်။တကယ်မှာတော့မန်ဂျီတငယ်ချင်းတယောက်ဟာအလုပ်လုပ်နေချင်းအုပ်ဖုတ်တဲ့မိဘုံကြီးတွေပြုတ်ကျသွားခဲ့ပါတယ်။မန်ဂျီတို့တွေကကယ်ဖို့လုပ်ကြပြီမဲ့မူကီရာရဲ့သားဟာအဲ့ဒီလူကိုကယ်တာအုပ်တွေပျက်စီးစေလိမ့်မယ်ဆိုပြီးပေးမကယ်ခဲ့ပါဘူး။သူနဲ့အတူတူလှုပ်လာလှုပ်တဲ့သူမိန်းမကတော့ယောက်ျားသေးတာကိုထိုင်ကြည့်နေရပြီးအလဲလဲအကွဲကွဲခံစားနေခဲ့ရပါတယ်။ဒီလိုနဲ့ပဲအလုပ်ပြီးချိန်မှာတော့မန်ဂျီနဲ့သူ့တငယ်ချင်းတွေဟာတည်သွားရတဲ့သူတို့တငယ်ချင်းအတွက်ပူဆွေးနေကြကမိုးလေးနဲ့ထိအရက်တောက်နေခဲ့ကြပါတယ်။ကြဲကြွေတာကိုမြင်ရပြန်တော့လဲတငယ်ချင်းဖြစ်သူကောင်းရမွန်ရကိုရောက်ဖို့အတွက်အဓိကထားဆူတောင်းပေးခဲ့ကြပါတယ်။နောက်တနေ့မှာတော့ဖာကန်ရာဟာတခြားယောက်ျားတစ်ယောက်နဲ့မင်္ဂလာဆောင်တော့မယ်ဆိုတဲ့သတင်းကရွာထဲမှာပြန့်သွားခဲ့ပြီးမန်ဂျီနားတဲ့အထိပေါက်ကြားသွားခဲ့ပါတယ်။ဒေါသုံထားသွားတဲ့မန်ဂျီဟာမင်္ဂလာပွဲနေရာထိရောက်လာပြီးပွဲကိုဖျက်ကဖာကန်ရာကိုပေးစားတဲ့သူတွေကိုရောယူတဲ့သူတွေကိုရောတတ်ပြစ်မယ်လို့ချိန်ချောင်းရင်းနဲ့ဖာကန်ရာကိုမင်္ဂလာပွဲကနေခိုးပြေးသွားပါတော့တယ်။ဖာကန်ရာနဲ့မန်ဂျီတို့နေရာတတော်ဝေးဝေးကိုရောက်တော့မှရွာသားတွေကဒုတ်တီဆွဲပြီးသူတို့နှစ်ယောက်နောက်ကိုလိုက်လာခဲ့ကြပါတယ်။ဒါမဲ့လည်းညံပြေးတဲ့မန်ဂျီဟာဖာကန်ရာနဲ့အတူတူရှုံထဲမှာရုပ်ဖြတ်ပြီးပုန်းနေကြတာမလို့သူတို့တွေပြန်မမိသွားခဲ့ကြပါဘူး။နောက်ရက်တွေမှာတော့ကျင်စာဦးနှစ်ယောက်ဟာရွာလေးတွေအမှာနေပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့သူတို့ရဲ့နေရက်တွေကိုဖျက်ဆီးနေခဲ့ကြပါလိမ့်။အလုတ်ကလည်းဝိုင်းအတွက်လောက်ရောက်မယ်မလား။တကယ်မှာတော့ဖာကန်ရာဟာသူမလုံနေကြဖြစ်တဲ့အယုတ်ရောင်းတဲ့အလုတ်လေးကိုပြန်လုံနေချိန်မှာရာဘီရောက်လာခဲ့ပြီးဖာကန်ရာကိုဆွဲလာရန်လာလုပါတော့တယ်။ရာဘီအချုံးပြေတဲ့အလုတ်တွေလုံနေတာကိုမြင်လိုက်ရတဲ့မန်ဂျီဟာရာဘီကိုပြေးထိုးလိုက်ပါတယ်။သူ့ကိုပဲအချိန်တွေကကြိတ်ချင်နေမှမသိတဲ့အောက်တန်းလွာကလူတွေကပါဝိုင်းကြိတ်လွတ်လိုက်တာကြောင့်ရာဘီတယောက်အခုဆိုရင်အထိနာသွားခဲ့ပါပြီ။ဖာကန်ရာကတော့သူ့ယောက်ျားအသက်ကိုစိတ်ပူတာနဲ့ရန်ပွဲတွေကနေခေါ်ထုတ်လာခဲ့ပြီးပြဿနာကိုမိကွက်ထွန်းရှာတယ်ဆိုပြီးတော့ကအပြစ်တင်နေခဲ့တာပါ။ဒါပြင်စိတ်ဆိုးမှန်ဆိုးနဲ့အိမ်မော်ကနေပါဆင်းသွားတာကြောင့်မန်ကြီးခမရွာနောက်ပိုင်းကရေတကုန်ရှိတဲ့နေရာထိလိုက်ချော့ခဲ့ရပါတော့တယ်။တကယ်တော့ဖာကန်ရာမှာကိုဝင်ရှိနေတာဖြစ်ပြီးတော့သူကိုဝင်ရှိနေတဲ့အတော်တွင်မန်ကြီးကိုဘာမှမထိခိုက်စေလိုတာကြောင့်ဒီလိုလုတ်ခဲ့ရတယ်ဆိုတာကိုပါပွင့်ပွင့်လင်းလင်းပြောလာခဲ့တာပါ။ကိုဝင်ဆိုတဲ့သတင်းကိုကြားလိုက်ရတဲ့မန်ဂျီကတော့အပျော်လွန်ပြီးတော့ထကနေတာကြောင့်ဖာကန်ရာလည်းသူ့ကိုခွင့်လွှတ်ပေးလိုက်ရပါတော့တယ်။သူတို့ရဲ့အပျော်တွေကိုရွာမှာလူတချို့ပေးဆက်ရတော့မယ်ဆိုတာကတော့ဖာကန်ရာရောမန်ဂျီကိုမသိခဲ့ကြပါဘူး။ရာဗီနဲ့သူ့လူတွေဟာမန်ဂျီနေတဲ့ရွာကိုရောက်လာခဲ့ကြပြီးမန်ဂျီကိုမတွေ့ချိန်မှာသူ့တငယ်ချင်းဂျူမူရာရဲ့မိမကိုပြန်ပြီးဆွဲသွားကတတ်ပစ်ခဲ့ကြပါလိမ့်။ဒါဟာရာဘီကိုတိတ်ခါချတဲ့အတွက်ပြန်ပေးဆက်ရမယ်အပြစ်ဒဏ်ပဲလို့တော့မှရာဘီကသတ်မှတ်လိုက်ပါသေးတယ်။အနောက်တနေ့မနက်မှာတော့တည်နေတဲ့သူ့မိမအလောင်းကိုမြင်လိုက်ရတဲ့ဂျူမူရာဟာသူ့မိမကိုချီပြီးသူ့နေတဲ့တဲတဲကိုခေါ်သွားကတဲအိမ်တစ်ခုလုံးကိုလည်းမီးရှို့ပစ်ခဲ့ပါတော့တယ်။ကိုလာကြပြီးတဲ့အချိန်မှာတော့ဖာကန်ရာတယောက်ရေစက်မှာရေခတ်နေရေးမတော်တဆရေထဲပြုတ်ကျသွားတာကြောင့်ဘီနာကအမျိုးသမီးတွေဟာသူ့ကိုကယ်ဖို့ကြိုးစားခဲ့ကြပါတယ်။တကယ်တော့ဖာကန်ရာဟာဘိုက်နာပြီးရေမွာပေါက်လို့ဟန်ချက်ထိမ့်မရပဲရေထဲပြုတ်ကျသွားခဲ့တာပါ။ဒီလိုနဲ့ဖာကန်ရာဟာအဲ့ဒီနေ့မှာပဲတားယောက်ကြားလေးတူကိုမွေးဖွားခဲ့ပါတော့တယ်။တနေ့ကြာပြီးတဲ့နောက်မှာတော့ဖာကန်ရာဟာနောက်ထပ်ကိုဝင်ထက်ရခဲ့ပြီးမန်ဂျီယာလည်းဒီတခါတော့သမီးလေးမွေးပေးမယ်မလားလို့တောင်ပြောခဲ့ပါသေးတယ်။တားတာဝန်ကသမီးတာဝန်ရောကိုပကုံးထမ်းရတော့မယ်မန်ဂျီဟာအနီးနားကရွာတရွာကရှိသမျှအလုံမှန်သမျှကိုတိမ်ကြုံပြီးလှုပ်ပါတော့တယ်။အိမ်မှာကြံခဲ့တဲ့ဖာကန်ရာဟာလည်းအိမ်မှုကိစ္စတွေလုပ်ရင်းသူ့ယောက်ကြားစီကိုထမင်းသွားပို့တာနဲ့တနေ့ကုန်ရှုပ်နေခဲ့ပါတယ်။တေးဖာကန်ရာတယောက်မန်ကြီးစီသွားတဲ့လမ်းမတောင်ပေါ်ကနေခြေချော်ပြီးတော့ပြုတ်ကျသွားခဲ့ပါလေ။ကံကောင်းကျင်တော့မန်ကြီးဟာသူ့မိမပြုတ်ကျတဲ့နေရာနဲ့နီးနေခဲ့တာကြောင့်ချက်ချင်းသွားကြည့်နိုင်ခဲ့ပါလေ။ဖာကန်ရာတယောက်သွေးအိုင်ထဲမှာလဲနေပြီးမန်ကြီးကိုမြင်လာတဲ့တောင်ဟာမြင်လွန်းတာကြောင့်သူ့ဘလို့မှမတတ်နိုင်ခဲ့တဲ့အကြောင်းကိုပြောပြနေပါလေ။မန်ကြီးဟာဘာကူမှမတွေးနိုင်ပဲသူ့မိမကိုထမ်းစင်တဲ့တဲကတောင်တစ်ဖက်ကမြို့မှာရှိတဲ့ဆေးရုံစီကိုခေါ်သွားပါတော့တယ်။စင်းအော်တော့ဖာကန်ရာဟာတမီးလေးကိုမွေးဖွားနိုင်ခဲ့ပေမဲ့သွေးထွက်လွန်နေတဲ့သူ့အသက်ကိုမမှီလိုက်တာကြောင့်မန်ဂျီတယောက်ဖာကန်ရာကိုလက်လွတ်လိုက်ရပါတော့တယ်။တောင်တွေကြောင့်သူ့မိမအသက်ကိုမကယ်တင်နိုင်လိုက်ရတဲ့မန်ဂျီဟာစိတ်ဆိုးမှန်ဆိုးနဲ့တောင်ပေါ်ကိုသွားခဲ့ပြီးကျွန်တော်တို့ဇလန်းအဆမှာမြင်ခဲ့ရတယ်လို့တောင်ပေါ်ကနေအော်ပြီးတောင်ကြီးကိုအပြစ်တင်နေခဲ့တာပါပဲ။ဒီတောင်ကိုဖျက်ဆီးပြီးလမ်းဖောက်ပစ်မယ်ဆိုတဲ့အထိကျင်းဝါပစ်ခဲ့တဲ့မန်ဂျီဟာ
နောက်တနေ့မှာတော့တောင်ပေါ်ကိုသွားပြီးသူ့ရဲ့လုပ်ငန်းစဉ်ကိုစတင်မှာတော့လေသူမှတောင်ကိုဖြိုးစရာဆိုလို့တူနဲ့ဆောက်နှမျိုးပဲရှိခဲ့ပါလေဒုတိယနေ့မှာလည်းမန်ဂျီယာတောင်ပေါ်ကိုတက်သွားခဲ့ပြန်ပါလေအဲ့ဒီနေ့မှာတော့နိုင်ငံရေးအကြီးအကဲတဦးဟာမူဂီရာကိုလာတွေ့ခဲ့ပြီးဂျာနယ်လစ်တဦးဖြစ်တဲ့အာလာကိုလည်းခေါ်လာခဲ့ပါသေးတယ်မူဂီရာနဲ့နိုင်ငံရေးအကြီးအကဲတို့ဟာစကားဆက်မိပြောရင်းနဲ့မန်ဂျီအကြောင်းကိုစကားဆက်မိချိန်မှာတော့မူဂီရာကမန်ဂျီကိုအယူလိုသာသတ်မှတ်ထားတဲ့အကြောင်းပြောရင်းနဲ့သူတို့ကြားမှာဟာတလို့ဖြစ်နေခဲ့ပါလေအာလာကတော့မန်ဂျီအကြောင်းဟာစိတ်ဝင်စားစရာတစ်ခုခုကောင်းနေပဲဆိုပြီးတော့ယုံကြည်နေခဲ့ပါလေနှစ်နှစ်ကြာပြီးရုပ်ရှင်ဟာ1962ခုနှစ်ကိုရောက်သွားခဲ့ပါလေမန်ဂျီကတော့တရက်မပြတ်အခုချိန်ထိတောင်တွေကိုဖြိုနေတော့ပါကလေးတွေကတော့အိမ်မှာသူ့အဖေနဲ့ထားခဲ့တဲ့တွက်လည်းအဖေဖြစ်သူဟာမန်ဂျီကိုဆဲနေပါပြီတရက်လေးတော့မပြတ်ပဲနေတိုင်းသွားဖြိုနေတဲ့မန်ဂျီကိုလည်းတရွာလုံးကမိမသေးလို့ယူနေတဲ့လူလိုဆက်ဆံနေကြပါသေးတယ်မန်ဂျီတွက်ကတော့ပဝင်းကြီးကစကားတွေဟာဘာမှအထွေထူးဖြစ်မသွားစေပါဘူးတောင်ပေါ်ရောက်တိုင်းမန်ဂျီဟာတောင်ကြီးနဲ့စကားပြောပြီးခနဲ့တဲ့တဲ့စကားတွေတော့တောင်ဖြိုနေရင်းနဲ့ပြောနေတတ်ပါသေးတယ်9နှစ်ကြာပြီးတဲ့နောက်1965ခုနှစ်ရောက်မှာတော့မန်ဂျီဟာတောင်ပေါ်မှာပဲတဲလေးတစ်ခုကိုစောက်ခဲ့ပါတယ်ပြီးတော့သူ့ရဲ့အလုပ်ဖြစ်တဲ့တောင်ဖြူတာကိုလည်းဆက်လုပ်နေခဲ့ပါလေရုပ်ရည်ချေချော်ပြီးတောင်ကိုလိမ့်ကျသွားခဲ့တဲ့မန်ဂျီဟာဒဏ်ရာရသွားခဲ့တာတောင်မှသူ့အလုပ်ကိုဆက်လုပ်နေသေးပါဘယ်လိုပဲပြောပြောမဖြစ်နိုင်တဲ့လမ်းကိုဖောက်နေတယ်ဆိုပေမဲ့လေမန်ဂျီဟာတရက်ကြာရင်ဖြစ်လာလိမ့်မယ်ဆိုပြီးတော့ပဲတွေးထားပါလေညဘက်အိမ်ပြန်ရောက်ချိန်မှာတော့မန်ဂျီအဖေဟာမန်ဂျီမဟုတ်ကောက်ကတွေမလုပ်ဖဲနဲ့အကျိုးရှိတာကိုလုပ်ဖို့ပေါက်ပေါက်ဖောက်ပါတော့တယ်မန်ဂျီအဖေကတော့ကလေးတွေအနာဂတ်အတွက်ပြောတယ်ဆိုပေမဲ့လေမန်ဂျီအတွက်ကြမလိုအပ်တဲ့ဇကားတွေလို့ဖြစ်နေတာကြောင့်နောက်တည့်ရက်မှာတော့သူတောင်ပေါ်မှာလှုပ်ထားတဲ့တဲလေးပဲဝင်နေပြီးအိမ်ကိုပြန်မသွားတော့ဘူးဆုံးဖြတ်လိုက်ပါတော့တယ်တည့်ရက်မှာတော့အာလာဟာတရွာလုံးကိုမန်ဂျီကြောင့်ပတ်မေးပြီးတဲ့ဆုံးမှာတော့မန်ဂျီရှိတဲ့တောင်ပေါ်ရောက်လာခဲ့ပါတယ်မန်ဂျီကိုလည်းဘာကများဒီတောင်ကြီးကိုဖြိုးဖို့ခွန်အားဖြစ်စေခဲ့တာလေလို့မေးရမှာတော့မန်ဂျီကဖျားကြောင့်လေးဆိုပြီးတော့ခနဲ့ကပြောခဲ့ပါတယ်အာလာကလည်းမန်ဂျီကိုတကယ်လို့လမ်းသာပေါက်သွားခဲ့ရင်မင်းနာမည်ကိုတရင်စာလေးထည့်ရေးပေးမယ်ဆိုပြီးတော့ပြန်ပြောသွားခဲ့ပါလေအခုဆိုရင်မန်ဂျီတောင်ဖြိုနေတာ6နှစ်ရှိပါပြီလမ်းဟာလည်းတွားရတာအရင်ကထက်တနာရီလောက်ပိုတက်တာနေခဲ့ပြီဖြစ်ပြီးတဖက်ရွာကလူတွေကတော့မန်ဂျီကိုကျေးဇူးတင်နေကြပါသေးတယ်မန်ဂျီရဲ့သမီးလေးရာဂျ်ကူမာရီကသူ့အဖေအတွက်ဆိုပြီးနေတိုင်းထမင်းလာပို့လေရှိပါတယ်တကယ်မှာတော့အဖိုးဖြစ်သူဟာမိဖြစ်တဲ့ကူမာရီနဲ့ဘာဂျရာတို့ကိုမန်ဂျီစီခေါ်လာပြီးသူကလေးတွေကိုစက်ကြည့်မပေးနိုင်တော့ဘူးလို့ပြောကတောင်ပေါ်မှာမန်ဂျီနဲ့စကားအခြေတင်ဖြစ်ရင်းကလေးတွေကိုမန်ဂျီနဲ့ထားသွားပါတော့တယ်။မန်ဂျီအခုဆိုရင်ကလေးတွေအတွက်ရှာကျွေးရတော့မှာဖြစ်လို့ခရီးသွားတွေရဲ့ပစ္စည်းတွေကိုတောင်ပေါ်တစ်လျှောက်တယ်ပေးရင်းနဲ့ကလေးတွေအတွက်ပတ်စံရှာနေပါတော့တယ်။ဘလောက်မှမကြပါဘူး။မန်ဂျီတို့ရွာဟာမိုးခေါင်တဲ့ဒဏ်ကိုမခံနိုင်တော့တာကြောင့်တခြားရွာကိုရွာလုံးကျွတ်ပြောင်းသွားခဲ့ကြပါလေ။သူ့အဖေနဲ့ကလေးတွေရောပေါ့လေ။မန်ဂျီကိုခေါ်ပေးမဲ့မန်ဂျီကတော့သူ့ရဲ့ဆုံးဖြတ်ချက်အတိုင်းဒီတောင်ကိုပြီးအောင်ဆက်ဖောက်မယ်လို့တွေးပြီးနေခဲ့ပါတယ်။အသက်မသေးုံတမယ်လေးပဲမန်ဂျီဟာရှင်တန်ခဲ့ပြီးတော့တောင်ကြားထဲကရေအိုင်ပီစီလေးတွေကရေကိုလည်းတောက်ခဲ့ရပါတယ်။မွေကြိုက်တာကိုပါခံခဲ့ရတာကြောင့်မသေးအောင်ကြိုက်ခံရတဲ့ခြေမကိုပါဖျက်ပစ်လိုက်ရပါသေးတယ်။မန်ဂျီရဲ့သွေးထွက်လုံနဲ့အချိန်နဲ့မေ့နေခဲ့ပြီးတော့သူပြန်နိုးလာချိန်မှာတော့မိုးရီပြန်ရွာလာခဲ့ပြီပဲဖြစ်ပါတယ်။ဒီတော့မိုးခေါင်နဲ့ကတ်ဆိုးကြီးရက်သွားပြီလို့ပြောလို့ရတာပေါ့လေ။တရွာလုံးနဲ့အတူသူ့အဖေသူ့ကလေးတွေဟာလည်းရွာကိုပြန်လာကြပြီးသူတို့ရဲ့အလုပ်တွေပြန်လုပ်ဖို့ဖြစ်လာကြပါတော့လေမန်ကြီးရဲ့အဖေဟာသူ့သားဖောက်ခဲ့တဲ့လမ်းကြီးကနေရှောက်လာခဲ့တာဖြစ်ပြီးအယူလို့ခေါ်ခဲ့မိတဲ့အတွက်လည်းမန်ကြီးကိုတောင်းပန်ခဲ့ပါသေးတယ်အဲဒီညမှာတော့မူကီရာရဲ့လူတွေဟာနိုင်ငံရေးနဲ့ဆက်နွယ်နေတဲ့ဆန္ဒပြသူအချို့ကိုကြိုးပီးတပ်ဖို့လုပ်နေချိန်ရဲတွေရောက်လာပြီးရွာရင်းပစ်ခတ်မှုဖြစ်သွားကမန်ကြီးအဖေလည်းပစ်ခတ်မှုမှာပါသွားပြီးအသက်ဆုံးသွားခဲ့ရပါတော့လေနောက်တနေ့မနေ့ရောက်မှာတော့အာလာတယောက်မန်ဂျီစီကိုရောက်လာခဲ့ပြီးသူဖောက်ခဲ့တဲ့လမ်းနဲ့ပတ်သက်တဲ့အကြောင်းအရာရဲ့မန်ဂျီရဲ့ကိုဓာတ်ပုံရိုက်သွားကတရင်စာထဲမှာထည့်ပြီးကြေညာခဲ့ပါလေအခုဆို12နှစ်ရှိသွားပါပြီအိန္ဒိယဂန္ဒီတယောက်သမရရွေးကောက်ပွဲကိုဝင်ပြိုင်နေတဲ့အချိန်လေးဖြစ်ပါတယ်မန်ဂျီဟာအိန္ဒိယဂန္ဒီရဲ့ဟောပြောပွဲထိသွားပြီးသူလမ်းဖောက်ခဲ့တဲ့နေရာမှာကူညီပေးဖို့ပြောခဲ့ပေမဲ့အိန္ဒိယဂန္ဒီကတော့မန်ဂျီနဲ့အတူတူပဲဓာတ်ပုံရိုက်သွားခဲ့ပါလေမန်ဂျီတယောက်သတင်းစာထဲမှာပါလာချိန်မှာရွာကောင်းဆောင်ရာဘီဟာမန်ဂျီလမ်းဖောက်ဖို့အတွက်ဆိုပြီးရူပီ20ကိုသွားတောင်းခဲ့ပါတယ်။တကယ်တော့ရာဘီဟာပတ်စံကိုကြားထဲကနေဖြတ်ယူခြင်းနေတာပါ။ဘာမှမသိတဲ့မန်ဂျီကတော့ပတ်စံရာနိုးရာနိုးနဲ့စောင့်နေခဲ့ပြီးစိတ်မရှိတဲ့အဆုံးအာလာနဲ့အတူတူဝင်းကြီးယုံစီသွားချိန်မှာတော့ဝင်းကြီးကပတ်စံကိုရာဘီစီပေးလိုက်ပြီးဖြစ်ကြောင်းပြောခဲ့ပါတယ်။မန်ဂျီလည်းရာဘီစီကိုပတ်စံသွားတောင်းဖို့လောက်ရမှာတော့ရာဘီဟာသူ့ကိုလှောင်ပြောင်ခဲ့ပြီးတော့မလိုအပ်တာမလုပ်ဖို့ထိပြောလာပါတော့တယ်။ဒါကြောင့်ဒီလီမာရှိတဲ့တမရအိန်တော်ထိသွားပြီးသူ့ပတ်စံပြန်ရဖို့ထိကိုစူးစားခဲ့ပါတယ်။ယထာစီဘိုပတ်စံမရှိတဲ့အတွက်မန်ဂျီယာယထာဘော်ကနေပါကန်ချခံခဲ့ရပြီးမြဲဇွဲကြီးတဲ့လူပဲလေဒလောက်လေးနဲ့ဘယ်စိတ်လျှော့ပါမလဲ။ကီလိုမီတာထောင်ချီဝေးတဲ့ဒေးလီမြို့ကိုတလားတိတိချေချင်သွားခဲ့က
နောက်ဆုံးမှာတော့တမရအိမ်တော်ရှေ့တဲ့တဲ့ကိုရောက်သွားခဲ့ပါလေ။ဒါမဲ့ရဲတွေကတားပြီးတော့ပေးမွေနဲ့အပြင်နှောက်ရှက်ရင်ထောင်ထဲထည့်မယ်ဆိုတာအထိပြောလာခဲ့တာမလို့မန်ကြီးလည်းမတတ်နိုင်ပဲအိမ်ပြန်လာခဲ့ရပါတော့တယ်။သူတောင်ပေါ်ရောက်နေချိန်မှာတော့ထူးခြားနေတာကသူတယောက်တည်းလမ်းဖောက်ရတော့မှမဟုတ်ပဲသူ့ဇွဲကိုသဘောကျကြတဲ့ရွာသားအချို့ကပါသူ့ကိုကူညီနေကြပါပြီ။မန်ကြီးလူတွေပေါ်လွှမ်းမိုးလာနိုင်တာကိုမကြည့်တဲ့ရာဘီဟာမန်ကြီးကိုပြည်သူပိုင်ပစ္စည်းဖျက်ဆီးမှုနဲ့ရဲတွေကနေတဆင့်ဖမ်းလိုက်ပါတော့တယ်။ထောင်ထဲရောက်သွားချိန်မှာတော့မန်ကြီးကဘာမှမျှော်လင့်ချက်လေးနည်းနည်းလောက်တောင်မရှိတော့ဘူးဖြစ်နေပေမဲ့လေသူ့ကိုထောက်ခံအားပေးတဲ့လူတွေဟာအုပ်စုလိုက်ကြီးဆန္ဒပြလာတာကြောင့်ရဲတွေဘက်ကနေလည်းမန်ကြီးကိုလှုပ်ပေးခဲ့ရပါတော့တယ်။ဒီလိုကိစ္စတွေဖြစ်ပြီး22နှစ်အကြာမှာတော့ဖာဂန်ရောက်ကိုဂရိပေးထားတဲ့သူ့ရဲ့ရွာသားတွေနဲ့အတူတူအရှိ360ပေ25ပေအနက်နဲ့ပေ30ကျဲတဲ့လမ်းကြီးကိုဖောက်လိုက်နိုင်သွားပါလေ။ဇလန်ရဲ့အဆုံးမှာတော့ရွာသားတွေဟာမန်ကြီးဖောက်ပေးခဲ့တဲ့လမ်းကြီးပေါ်မှာပျော်မြူးကစားနေကြရင်းပွဲတော်ကြီးလုံနေကြောင်းကိုပြသရင်းနဲ့ဇလန်လေးဟာလည်းပြီးဆုံးသွားခဲ့ပါလေ။ဟုတ်ကဲ့ပါဒီကနေ့တင်ဆက်မှုကတော့ဒီလောက်ပါပဲခင်ဗျာ။နောက်ထပ်ဇာတ်ကားကောင်းများနဲ့ပြန်လာခဲ့ပါဦးမယ်။အားပေးခဲ့သူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။